Messenger မှာပို့ပြီးတာပုံတွေစာတွေပြန်ဖြတ်တဲ့နည်းလမ်းကိုပြောပြပေးမှာဖြစ်ပါတယ်။ Messenger ထဲမှာကျွန်တော်တို့ဘက်ကနေပို့ထားတဲ့ပုံတွေစာတွေကိုတစ်ဖက်ထဲပြတ်သွားအောင်ဖြတ်တဲ့နည်းနဲ့နှစ်ဖက်လုံးပြတ်သွားအောင်ဖြတ်တဲ့နည်းလမ်းတွေကိုပြောပြပေးမှာဖြစ်ပါတယ်။ Messenger ထဲကိုဝင်သွားလိုက်ပါ။ Okay, Messenger ထဲရောက်ရင်ကျွန်တော်တို့ပို့ထားပြီးတာပုံတွေစာတွေကိုပြန်ဖြတ်ချင်နေဆိုရင်ကျွန်တော်တို့ပုံမှာပဲဖြစ်ဖြစ်စာထဲမှာပဲဖြစ်ဖြစ်ကျွန်တော်တို့လက်ညှိုးလေးနဲ့ထောက်ပြီးတော့အောင်နာလေးကမိုးရိုးကိုတစ်ချက်နှိပ်ပေးလိုက်ပါ Incense ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့တော့အပေါ်ဆုံးနာလေးက Incense for Everyone ဒီနေရာမှာနှိပ်ပြီးတော့ဖြတ်မယ်ဆိုလို့ရှိရင်တော့ကိုယ့်ဖက်ကရောသူ့ဖက်ကပါနှစ်ဖက်လုံးပြတ်သွားမှာဖြစ်ပါတယ်အောင်နာလေးက Incense for You ဆိုတဲ့ဒီနေရာမှာနှိပ်ပြီးတော့ဖြတ်မယ်ဆိုလို့ရှိရင်တော့ကိုယ့်ဖက်ကတာပြတ်သွားပြီးတော့သူ့ဖက်မှာကဂျန်နေအောင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ကအပေါ်နာလေးက Incense for Everyone ကိုနှိပ်ပြီးတော့ဖြတ်ကြည့်လိုက်မယ်ကဲဒါဆိုရင်ခုဖက်ကရောသူ့ဖက်ကပါပြတ်သွားမှာဖြစ်ပါတယ်နောက်တစ်ခါစာဆိုလို့ရှိရင်လည်းစာပေါ်မှာလက်နဲ့ထောက်လိုက်ပါ Moro ကိုနှိပ်လိုက်ပါ Ensign ကိုနှိပ်လိုက်ပါပြီးတော့ Ensign for you ဒီနေရာမှာနှိပ်ပြီးတော့ဖြတ်မယ်ဆိုရင်ခုဖက်ကတာပြတ်သွားပြီးမှသူ့ဖက်ကဂျန်နေမှာဖြစ်ပါတယ်